အဲ့ဒီနေ့တနင်္လာနေ့2023ခုဇူလိုင်လ29ရက်ဒီနေ့မှာသူလေးမြေကြီးပြူကိုရဲ့စံကုန်လေးပြည်မွေးနေ့အထိမ်မအလူဒါနာအလျားပြည့်ဦးကူကူသောဒေါ်တန်တန်ဆူတိုင်မောင်ဆန်းထက်အောင်အကဲမောင်ဆန်းပြည့်အောင်တမင်ငယ်မြေကြီးပြူကိုမိသားစုတို့ကအသက်ရှိစွာနာမည်ရံမိခင်ကြောင့်ကောင်းကျိုးချမ်းသာအပြားပြားလေးဖြစ်ပါစေ။ဒုမတဝါကုသူပီတိစုတဲ့အနေနဲ့ဒီနေ့သမီးလေးရဲ့မွေးနေ့အကြောင်းပြုပြီးတော့မြတ်စွာဘုရားအမွေတော်တန်ခါတော်ရှင်သူမြတ်တို့အားနေဆုံးခဲ့ဘဘောစီချူခြင်းရတာပြန်ပြတို့ဆက်ကလူတန်းနေဒုမတဝါအယလေးမြတ်တာမှလာသမျှကုံတော်အေဗရိဒလာလာသမဲအေဗရိဒပေါင်းလို့အားလည်းပဲသမင်းစုရိသာကျွေးမင်းတူတန်းကြရတယ်အားမကြီးစားလိုက်ကြအားရစီဒီနေ့ကမလုပ်ကြရလဲဆိုတော့သမီးလေးမေချီလူကိုရဲ့မွေးနေ့ကိုအကြောင်းပြုပြီးတော့ကုသူထက်ဆူကြတာမလုပ်ကြရလဲဗျာကုသူထက်ဆူတာဘုံကဒီနေ့ပြားကိုပုံတုကုသူဆူလို့ဆိုတဲ့တရားလေးပြောပြပြားကိုပုံတုကုသူဆူလို့ဗါတယ်လေအဲ့ဒုသာပြာကောင်လေးပြမှုမှန်ပြာကောင်လေးအဲပြန်ပြအပေါင်းလေးတွေရှိတဲ့ပေါင်းဝုံလေးတွေမှာလိုက်ဝဲအပေါင်းဝုံလေးဆုံးပြီးတော့တစ်ဆက်ချင်းတစ်ဆက်ချင်းဆူလိုက်တာဝုံလေးတွေတစ်ဆက်ချင်းတစ်ဆက်ချင်းဆူလိုက်တော့ပြာအုံလေးဖြစ်လာပြတ်စွာဘုရားအလားတူပဲတဲ့သူတော်ကောင်းတွေပြာကိုပုံတုကုသိုလ်ဆူတော့ကုသိုလ်ဆူတဲ့အခါမှာပြာမတုံးဘူးပုံတူယူဥပမာယူလို့ဆူရမယ်ပြာဘုရုံကဝုံဝုံလေးတွေဆူလိုက်တဲ့ကဒီမကြီးပြာဝုံကြီးဖြစ်မလာဘူးလားဖြစ်လာတယ်ဘုရားနောက်တဲ့ဥမာပေးသေးတယ်မိုးဆက်မိုးကြီးမိုးပေါင်းတွေကကြပံများတဲ့အတားရီဦးကြီးပြည့်သွားတယ်မိုးဆက်မိုးပေါင်းတခုတည်းကတော့ဒီဦးကြီးမပြည့်နဲ့မိုးဆက်မိုးပေါင်းတွေကြပံများတော့ရီဦးကြီးပြည့်မတော်ဘူးလားပြည့်သွားတယ်တော်တို့ဇက်မြေမှာဦးကြီးချတာမတော်မတင်းတော့ကောင်မှရီဦးချတာမိုးကအချိန်များစွာရွာပြောတော့ဒီယူကြီးပြည့်နောက်တော့မြစ်ဒီအိုင်နေချောင်းနေမြောင်းနေပင်လယ်တွေထဲမှာရှိနေတဲ့ရေတွေကမိုးဆက်တစ်ဆက်ချင်းစီရဲ့စူပေါင်းရေမိုးဘဝမြစ်လောက်ကြီးလည်းသွန်ချလိုက်တာမို့ချောင်းလောက်ကြီးလည်းမျောလာတာမို့ပင်လယ်လောက်ကြီးလည်းသွန်ချတာမို့မိုးဘဝနေအဆက်ကလေးတွေမိုးဆက်မိုးပေါင်းလေးတွေကြာမိုးဆက်မိုးပေါင်းလေးတွေကြာပါများတော့ချောင်းနေမြောင်းနေဖြစ်အင်းနေအိုင်နေဖြစ်ကံနေဖြစ်ဆဲနေဖြစ်ပြည့်တည်ပြို့ဘုရားသမုဒ္ဒရာဖြစ်ဖရာဥမ္မာနှစ်မျိုးပေးတာမိုးဆက်မိုးကြီးကြာများချီပြည့်လီဦးကြီးသာပြာပရုံတွေဝမုံချွေပြည့်လီပြာအောင်သာကုသိုလ်လေးတွေဖြစ်ပါချီပြည့်လီပါရမီသာပါရမီပြည့်ဖို့အတွက်ပါရမီဖြည့်ကုသိုလ်လုပ်ပါရမီဖြည့်ကုသိုလ်ဆိုတာဘာကုသိုလ်ဆိုတာလဲဗျာပါရမီဖြည့်ကုသိုလ်ဆိုတာအရင်လည်းပဲတော့တရမီအကြောင်းပြုလို့ကုသိုလ်ပေါင်းစုံတို့ခဲ့လာပြီရှင်ပြုမွေးနေ့အကြောင်းပြုလို့လဲမျိုးစုံလို့တင်းနဲ့တပြည်းလေးအကြောင်းပြုမွေးနေ့တို့ပြန်ပြီကုသိုလ်ဆိုတာဘာဆိုတာလဲဗျာကုသိုလ်တွေဆိုတာရသမျာဘုရားမှာကျန်ရှိတဲ့အချိန်လေးမှာကျန်ကျန်မာမာပျော်ပျော်ရွှင်ရွှင်နဲ့နော်ကျန်မာပျော်ရွှင်စွာနဲ့ရာသမြအခွင့်အရေးအောင်ယူပြီးတော့ကုသိုလ်တွေစုသွားမယ်ကျတို့ဘုရားလောင်းသူတော်ကောင်းကြီးတွေတည်သိခြင်းနဲ့သဘောတည်းကုသိုလ်တွေစုလာလိုက်တာပါရမီပြည့်တော့ဘုရားဖြစ်သွားတယ်ပြိဋိမံပြည့်သွားတယ်ရဟန္တာဖြစ်သွားတယ်သူတို့လည်းပဲအကျင့်ဘုံများစွာဘဝဘုံများစွာကုသိုလ်တွေစုခဲ့ရတာပါရမီတွေရင့်ကျက်လာတာနော်ဗာရင့်ကျက်တာလည်းညာပါရည်ကျင့်တာလားဒီနေ့ကုသိုလ်ထက်ဆူရပြီအဲ့တော့ပြဿနာပြပါဘုရားကိုပုံတူကုသိုလ်ဆူတော့ထွေရလေးပါမိုးဆက်များတော့အင်းနာချောင်းကံရေပြည့်ရှံဤဟောမိုးဆက်မိုးကြီးတွေကြမှာများတဲ့ကရတော့အင်းနေရောအိုင်နေရောချောင်းနေရောကံနေရောရေပြည့်ရှံသွားတယ်အဲ့ပြီးချမ်းသွားတဲ့ရည်ရည်ကအဲ့အင်းတော်ကြီးကမိုးပေါ်တုံချလိုက်တယ်လေမို့တစက်ချင်းကြလာတယ်မိုးဆက်မိုးရည်ကြီးတစက်ချင်းကြဘလို့ကြလာလဲဗျာ
အားရစစင်းကြဘယ်လိုပြောနေမနေ့ကပဲနော်အရင်နေမလားခင်အားပြောပြီးမူရီပြောပြောနေတူတော်ချင်းဓမ္မမနေ့စရိသာလွတ်လပ်မှကျွေးပါမလားခုနိုင်လောက်ကျမူကိုလင်းသွားဟန်ကြတယ်ကျွလို့ပြင်းထားဒီဝိုင်းလာလာနုဆောင်ကဲကျွလို့လည်းလှူရတော့ဝန်နေတာဓမ္မရဲ့ဝန်နေတာအဲ့ဝန်တာကကုသပီတိပဲဗာမီတိလေဗျာအဲ့ကုသပီတိအေးတက်ကလေးကမိမိကိုစိတ်ချမ်းသာစေတာကုသပီတိရဲ့အေးတက်ကုသိုလ်ဆိုတာအဲ့လိုစိတ်ထဲမှာအေးကလေးဖြစ်သွားတာကုသိုလ်သူအကောင်းထင်ပြစီရပြီသူက feeling တစ်မျိုးပဲအဲ့ဒီကုသိုလ်ကဒီဘဝတွေဒီခဏတွေလားဆိုမဟုတ်ဘူးဒီဘဝနောက်ဟိုးတန်တရာတဲ့ချက်နေပဲရောက်တဲ့အထိကုနောက်ကိုလိုက်ပြီးကျူးပေးတယ်နေဦးရဲသွားတဲ့အခါမှာကို့အရေးကလေးကကုနောက်တစ်ချက်မကွာတိုက်တယ်လို့ပဲကိုဒီနေ့လုပ်တဲ့ကုသိုလ်ပီတိတွေကကုသိုလ်ရဲ့အေးဓာတ်တွေကကိုနေပဲရောက်တဲ့အထိကျူးပေးတယ်အဒီဘောစာရှာဝေဒစီစဉ်ဥစားရကုနောဘာရှင်မှာပါမယ်နော်ကိုချင်းကြရင်ဘောရဘပြောင်းရင်ထားခဲ့ရမယ်အဲ့လားတွေပဲချက်ကညာလဲဆွေမျိုးမျိုးပါတွေအားလည်းပဲကိုဘောရကိုပြောင်းလဲဖြစ်တဲ့ကံမှာကိုချင်းမိတန်းချင်းရှင်းရှင်းလေးပဲတုံတန်တီတော်လိုက်မှာဘောဘတ်တော်မလိုက်လိုက်မှာဒီနေ့စုတဲ့ဒီနေ့ပြုတဲ့ကုသပီတိတွေလိုက်မှာဘာတွေလိုက်မှာလဲဗျာကုသပီတိလိုက်မှာပြာကောင်းမှာဒါမိုးစောမိုးရီတို့ဥမာထားပြီးတော့ဒီနေ့ဒီမိုင်းတော်တန်တန်စူရမင်းသားစုကုသိုလ်တွေထပ်ပြီးတော့စူရပြန်ပြီเนาะကုသိုလ်ရွှေဦးမြုံနန္ဒာပါရွှေဦးလေးဗျာကုသိုလ်ရွှေဦးမြုံနန္ဒာအရင်ကလည်းဒီချောင်းကြီးမှာမြုံနန်းပြီးပြီကိုလည်းထပ်ပြီးတော့မြုံနန်းပြီးကုသိုလ်ရွှေဦးကထက်ရမှာကွာကိုနောက်မှာတန်တာတချောင်းလုံးရောက်ပြီးနိဗ္ဗာန်ရောက်တဲ့ဒီအကျိုးပြီးမှာเนาะကို့အရေးကကိုနောက်ပါလို့ပဲကုသိုလ်ရွှေဦးကုသိုလ်ရိတ်ကဘာရိတ်ကလဲဗျာကုသိုလ်ရိတ်ကဒီဘုရားစောင်းနေရတဲ့ဆုထားတဲ့စီစဉ်ဥစားတွေကယန္တမျိုး၅ပါးကြောင့်ရေကြောင့်တော်တော်ကောင်းမိကြောင့်တော်တော်ကောင်းမင်းကြောင့်တော်တော်ကောင်းကုသိုလ်တွေများတွေကြောင့်တော်တော်ကောင်းမချင်းမနှင်းတဲ့သူတွေကြောင့်တော်တော်ကောင်းပျက်စီးသွားနိုင်တယ်ဒီနေ့ကိုလှုပ်ထားတဲ့ကိုဆုထားတဲ့ကုသိုလ်စုဘုရားဒီကုသိုလ်ပီတိကဘယံသူတွေမှလူလူမရမင်းရလည်းလာသိမရဘူးကုသိုလ်ကတော့လည်းမသိမရဘူးဒါကိုအပိုင်ယူလိုက်တာနော်မိလောင်လုံးလည်းမပြည့်စည်တော့ရေကြီးလည်းမပြည့်စည်တော့နော်အပိုင်သိမ့်လိုက်တာဘဲတီအောင်သိမ့်နေလို့ဆိုတော့ဟိုနေပဲရောက်တယ်ဒီကုသိုလ်ရိတ်ကကုသိုလ်ရွှေအိုးကြီးမြုံနေတာကုသိုလ်ရွှေအိုးပါရှူဦးလေဗျာဟိုရဏရွှေအိုးမို့ရဏရွှေအိုးတွေကမြည်ကြီးတဲ့မြုံတယ်ငါးကားတွေကြောင့်ရွှေနေတယ်ရန်သူမျိုးငါးပါးကြောင့်ရွှေနေတယ်ပြောင်းနေတယ်ကိုရောကခုကီလိုဘန်နေမြည်တော့မြေမြုပ်ကြတာအရှိဦးတွေမျိုးတွေစုပြီးမြုပ်ကြခုကတော့ပန်းနေထားကြပန်းစင်းကြအောင်တသောနဲ့နှစ်သောပြင်းနှစ်သောနေပါပြင်မှမသိဘူးเนาะအဲ့တော့ဒီနေ့ကတော့တေချာသွားပြီအစ်အပိုင်ရလိုက်เนาะဖြည့်ချင်ရင်တော့မကတော့၅သောပြင်းပြီကိုနေမဆိုင်တော့ပိုင်းတာကိုဆိုင်တာဒီကုသူပဲเนาะအဲ့ဒါအမြတ်ပဲเนาะဟုတ်ပါအဲ့တော့ဒီနေ့ကကုသူရှိဦးမြုပ်နေတာလည်းဟုတ်တယ်ကုသူစုဘူးစုတာလည်းဟုတ်တယ်ကုသူရိတ်ကစုတာလည်းဟုတ်တယ်ကုသိုလ်ရိတ်ကမရိတ်ကလည်းကုသိုလ်ရိတ်ကကုနောက်ပါပြောကြည့်သည်ဟမရဲလဝိုင်းမှုအမေရိကန်သွားလဲပါလာတာဒီကုသိုလ်ရိတ်ကမနေခဲ့ဘူးပြန်သွားတော့ပါပြီအပိုင်းကိုပဲဥစ္စာဖြစ်သွားနော်အဲ့တော့ဘုရားကမာဝမင်းညေထပုံညာနမန္တံအာဂမိတ်တိဘုရားပြတဲ့ဥမာလေးကဥဒဗိန္ဓုနိပါဒေနာမိုးပေါ့မိုးဆက်မူရီလေးတွေကြပံများသောအခါဥဒကုံဘောပြီးရှိဦးကြီးပြီလေဘူရတိယထာပြည့်တယ်လို့မိုးဆက်မူရီတွေကြပံများတော့ခြေဦးပြီးသွားတယ်လို့တဲ့ထီတော်ကြောင်းကျိုးသည့်မြေပညာရှင်သည်ထောကံထောကံပြီးအနေငယ်အနေငယ်သောကုသိုလ်ကိုလေအာစီနံအာစီနံတော်ပြုပံများစုပံများလာတော်ပုံညာကုသိုလ်ကောင်းမှုတွေသည်ပူရတိပြည့်ဤကဲမိုးစံမွေတွေပြည့်စုပါများတဲ့ကရေဦးပြည့်သွားတယ်လို့သူတို့ကောင်းတွေစုတဲ့ကုသိုလ်တွေကစုပံများလာတာပါရမီတွေပြည့်လာတယ်ကုသိုလ်ပါရမီနော်ဘာပါရမီလဲဒီနေ့ပါရမီဖြည့်ကုသိုလ်လုပ်တာပါရမီဖြည့်ကုသိုလ်စုတာဘာစုတာလဲပါရမီဖြည့်ကုသိုလ်စုတာအဲ့ဒီကုသိုလ်ကထက်ရမကွာကုနောက်ပါပြီနောက်တကဖရဏပီတိဂွမ်းစီထိတယ်ဒီနေ့ကုသပီတိလေးရလဲကောမစီတိတို့ရင်မအေးမြစေတယ်အဲ့ဒါကိုပဲမြတ်စွာဘုရားကု
ုသူပီတိအေးတဲ့ဘာအေးတဲ့လဲဗျာအကုသူပီတိအေးတဲ့ခံစားရတာအခြားပီတိနဲ့မတူဘူးအိုးအင်းမြလိုက်တော့ဝမ်းသာလိုက်တင်မကြီးအကုကရနဲ့မြင်ရတယ်ပုရိကြီးတို့လည်းမြင်ရအဲ့ဒါကုသူပီတိတဘောဖြစ်တယ်အဲ့ဒါထက်တူတာကုသူထက်တူတာနော်ဟုတ်ပြီဒီနေ့တော့သမီးလေးမရှိဘူးကိုယ်ရဲ့စကုနေပြီးမွေးနေ့ကိုအကြောင်းပြုတော့လူတွေကုသူပီတိကိုထပ်ပြီးတော့ဆွေးရပြမည်ဘုရားကပြားကိုပုံတုပမာစုလောပါတယ်လေဗျာကဲဥမာလေးလဲဆိုရမယ်မိုးဆက်မိုးရေကြာများချေပြေလေအိုးကြီးသာမိုးဆက်မိုးရေကြာများချေပြေလေအိုးကြီးသာမိုးဆက်မိုးပေါက်တွေကြပံများတကရတော့ရေဦးကြီးဤသွားသလိုပဲဥမာတခုနောက်ဥမာတခုကဆိုလိုက်ပြာပရုံတွေဝတ်မုံချွေဖြစ်လေပြာအောင်သာပြာပရုံတွေဝတ်မုံချွေဖြစ်လေပြာအောင်သာပြာပရုံလေးတဲ့ပြန်လိုက်ဝဲလိုက်ပန်းမုံလေးစီပန်းမုံလေးစီဝဲလိုက်ပြန်လိုက်ရေးလိုက်ទីလိုက်ပောင်းမုံလေးတွေကပောင်းမုံလေးတွေကပောင်းမုံလေးစုပြီးတော့ပြောင်းနေထဲလဲ။အော်ပြားပူကြီးဖြစ်လာတယ်။ပြောင်းကြီးဖြစ်လာ။ပြားပြောင်းနေ။ပြိုင်စုသူပဲတဲ့။ဒီနေ့တင်ဝိုင်းတော့တန်းတန်းစုလို့မိသားစုတော့ကုသူတွေစုရ။ကုသူတွေထပ်ပြီးတော့စုတာ။အရာလဲစုခဲ့လာဒီနေ့လည်းထပ်ပြီးတော့စုပြန်ပြီ။ကုသူယောက်ကကိုနောက်ပါပြီ။နော်။စုလိုက်။ထွေရာ၄ပါးမိုးပေါက်များသောအင်းနာချောင်းကံရေပြည့်ရှံဤထွေရာလေးပါမိုးပေါက်များသောအင်းနာချောင်းကံရေပြည့်ရှံဤကုသိုလ်လေးတွေဖြစ်ပါချေပြည့်လေပါရမီသာကုသိုလ်လေးတွေဖြစ်ပါချေပြည့်လေပါရမီသာကဲတို့ဒီနေ့ပါရမီဖြည့်ကုသိုလ်တွေထပ်ပြီးတော့စွာပြန်ပြီတော့အလုံးကိုးစည်းသဘောပေါက်ဝမ်းမြောက်ပြီးတော့ဒီနေ့ပြုသမျှကုသိုလ်ကောင်းမှုတွေကိုရည်စဲချမျှဝေရအောင်တဲ့ကဲသာသာနှစ်ယောက်ကဒီဘက်ရည်စဲကုသိုလ်ကိုင်းအဲဒီဘက်ကသာမန်နှစ်ယောက်ကရည်စဲကုသိုလ်ကိုင်းလိုက်ဆိုအောင်နော်အခုမို့တင်ခုမို့တင်ဟုတ်ကလေး